မက်ဆန္ဒရှင်ပြည်သူတွေရဲ့ဆန္ဒနဲ့မဟာမိတ်တွေရဲ့မေတ္တာရက်ခံကြရာမျိုးသားဒီမိုကရေစီဖွဲ့ချုပ်ဟာလွှတ်တော်စတင်တက်ရောက်တော့မယ်လို့အဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆတ်စုကြည်ကဒီကနေ့ပြောဆိုလိုက်ပါတယ်။ကျွန်တော်ကတော့မင်းပါပေါ့နော်။အစားတော့မှတော့ဒီကောင်ကစောင့်ရှောက်နေဆိုတဲ့လူကိုလက်ခံဖြစ်ကြတော့မှလို့လက်ခံတယ်ဆိုတော့ဒါလက်ခံရတဲ့အကြောင်းကကျွန်မအကြမ်းမြင့်ရဖြစ်တယ်ဆိုတော့နံပါတ်၁ကတော့ပြည်သူလူထုရဲ့ဆန္ဒရပါ။ကျွန်မတို့ရဲ့မဟာမိတ်တွေဖြစ်တဲ့တိုင်းသားအဖွဲ့အစည်းတွေကလည်းအင်တာမတ်ဒူလာပါနဲ့လွှတ်တော်တွေကလည်းအခုဒီကွာပြောင်းလဲဖို့လှုပ်ဆောင်ပါလိမ့်မယ်။လှုပ်ဆောင်ပြပါလေဆိုတော့ပြောထားတဲ့မေတ္တာရက်ခံတဲ့ဆိုတော့ကျွန်မတို့ဒီနေ့အင်တာမတ်တံပိုးလေးထားတံပိုးထားတဲ့လေးထားရန်ကုန်မြို့ဗဟန်းမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့ဆန်းစုကြည်ကသတင်းနောက်တွေကိုအခုလိုပြောဆိုလိုက်တာပါ။ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဥရှိမန်းအပါအဝင်တိုင်းသားပါတီတွေတတိပုဂ္ဂလကိုယ်စားလှယ်တွေနဲ့တသညပါတီတို့ရဲ့မေတ္တာရက်ခံချက်အပြင်ပြည်သူတွေရဲ့ဆန္ဒကိုတံမိုးထားတဲ့အနေနဲ့လွတ်တော်တက်ဖို့လက်ခံလိုက်တာလို့တော့ဆန်းစုကြည်ကဆိုပါတယ်။သူရဥရှိမန်းလေးထားတဲ့စာလေးတိုင်းသားပါတီတွေနဲ့တခြားအားလုံးမှာလည်းပါတယ်ဆက်ချောင်းတာဒီကနေ့ဒီထားတဲ့စာအုပ်ကိုမှတ်ပေါင်းဆောင်ရဲ့ပြည်နယ်ပေါ်နေကျမတို့တွတ်တော်အတွင်းမှာဒိုင်းသားပါတီနဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်ရေးအခုတောင်းတဲ့ကိစ္စတွေကြောင်းလို့ဆက်ကျမတို့လိုချင်နေတဲ့ဒီတန်းကျင်မျိုးသားရဲ့စာသားတွေကိုကြောင်းဖို့ဟိုဝိုင်းဝန်းပြီးတော့မြစ်တာရဒီတဲ့ရဲဆင်းလွဲမှာပါတီမှတ်ပုံတင်ဥပဒေနဲ့ရွေးကောက်ပွဲဆိုင်ရာဥပဒေပါစာသားတွေနဲ့ပတ်သက်ပြီးညှိနှိုင်းခဲ့တဲ့တုန်းကစံတစာကျေဆိုရမယ့်စာသားကိုတပါးတည်းမဆောင်ရွက်နိုင်ခဲ့တာဟာသူ့ရဲ့လက်ဟင်မှုဖြစ်တယ်လို့ဒေါက်တာဆန်းစုကြည်ကဝန်ခံခဲ့ပါတယ်။နောက်တစ်ခုကလေဒါတော့ကျွန်မဥပဝင်နေနေပြောပြရစီအစတွေကကျွန်မတို့ကဒီပါတီမှတ်ပုံတင်ဥပဒေနဲ့ရွေးကောက်ပွဲဥပဒေဒီကစာသားတွေပြင်ဖို့ပြောတော့မှကျွန်မတို့တစ်ချိန်ထဲမှာဒီဇရားထဲမှာပါတဲ့ကြံ့ကြင်စာစာသားတွေကိစ္စကိုကန့်ကျွယ်ဖို့ကျမအနေနဲ့နေခဲ့ပါတယ်။အဲ့တော့ဒါကိုကျမတောင်းအဲ့တော့တချို့ကတော့အလျှော့ပေးတယ်လို့မမြင်ဘူးလားဆိုတော့အလျှော့ပေးတယ်လို့မြင်ရင်လည်းမြင်နိုင်ပါတယ်။ကျမတို့ပြည်သူစံသားကိုအလျှော့ပေးတယ်။ကျမတို့မဟာမိတ်တွေရဲ့စံသားကိုဒါဖြတ်ရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်စုကြည်နဲ့ NLD ပါတီဝင်အနိုင်ရလွှတ်တော်ကိုယ်စားလှယ်တွေဟာကျန်းသစ္စာကျေဆွရမယ့်စာပိုက်စာသားကိုပြင်မမှသာလွှတ်တော်တက်မှာဖြစ်တယ်လို့သတင်းထုတ်ပြန်ထားခဲ့တာပါ။ဒါပေမဲ့လည်းအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်စုကြည်နဲ့ NLD လွှတ်တော်ကိုယ်စားလှယ်တွေဟာလာမယ့်မေလ2ရက်နေ့မှာလွှတ်တော်တက်ပြီးကျန်းသစ္စာကျေဆွတော့မှာဖြစ်ပါတယ်ခင်ဗျာ။